ပြိုင်ဆိုင်နေများလာတဲ့နော်9သိန်းနဲ့6သိန်းကြား market တွေကို Infinix ကနောက်ထပ်ဖုန်းတစ်လုံးထပ်ပြီးတော့မိတ်ဆက်ထားတယ်နာမည်ကခုဒီမှာမြင်ရတဲ့အတိုင်းပဲ Infinix Hot 40တဲ့Infinix Hot 40 series ကနေမှဒီကောင်ကအတိအကျပြောမယ်ဆိုရင် Hot 40 Pro ပေါ့ Infinix ကတော့သူ့ကိုဘယ်လိုပြောထားလဲဆိုတော့9သိန်းဝန်းကျင်ထဲမှာအကောင်းဆုံး gaming phone လို့ claim လုပ်ထားတယ်ဆိုတော့ဟုတ်မဟုတ်ကိုတော့ကျွန်တော်တို့အတူတူဆက်ကြည့်ကြမယ်ပေါ့နော်ဒီနေ့မှာကတော့ unboxing နဲ့ first impression လေးနဲ့ကိုအရင်သွားထားမယ်ပေါ့နော်အခုဒီမှာမြင်ရတဲ့ဘူးဒီဘူးကြီးကဒီ gift set ကြီးကတော့ဝယ်ရင်တော့အဲ့တိုင်းရမှာမဟုတ်ဘူးဒါက reviewer တွေကိုပဲပေးတာပေါ့နော်ဒါပေမဲ့ဝယ်ရင်သာဒီဟာမရမှာအလကားတော့ရနိုင်ချေရှိတယ်ဆိုတော့ဒီဗီဒီယိုကို like လုပ် public မှာ share လုပ်ပြီးပြီဆိုလို့ရှိရင်ဒီ giveaway မှာပါလို့ရပါတယ်နိုင်တဲ့သူကဒီတဘူးလုံးရမှာဗျာဒီလားဆိုတော့ဒီတဘူးလုံးရမှာဆိုဘူးထဲမှာဘာတွေပါမလဲတစ်ချက်တော့ကြည့်ကြည့်မယ်ပေါ့နော် Okay ဆိုတော့ဘူးကမှမြင်ရတဲ့အတိုင်းပဲဒီကောင်က Free Fire နဲ့ Infinix နဲ့ collab လုပ်ထားတာပေါ့နော် Okay ထဲမှာကဘာတွေပါ Okay လာစတစ်ကာလေးတွေစတစ်ကာပက်တွေကတော့နဲတာမဟုတ်ဘူးဟမ် Okay ဆိုတော့ဒီမှာ gift code ရှိတယ်အဲ့ဒီ gift code ကိုတော့ကျွန်တော်ခဲမချစ်ပြတော့ဘူးနိုင်တဲ့သူကယူလိုက်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါတော့ခဲတော့ဦးဒါ Free Fire ကနေပြီးတော့ပေးမဲ့ gift set ရမှာပေါ့ဘူးထဲမှာတချင်ချင်နဲ့ပါရီကဘာရှိအောင်မလဲဆိုတော့ဒါ cooling fan Okay clip လေးနဲ့ USB-C နဲ့သူ့ရဲ့အသားအနားနဲ့သူ့ရဲ့ material ကိုကြည့်ရတာတော့ဒီကောင်က piezoelectric cooling ပေါ့နော်ဆိုတော့ဒီကောင်က power တက်ပြီးတော့သုံးရမယ် battery နဲ့မဟုတ်ဘူး power တက်ပြီးတော့သုံးမယ်ဆိုလို့ရှိရင်လိုမဲ့ကျိုးကဒီမှာတစ်ခါလေးထည့်ပေးထားတယ်ဆိုတော့ဒီကောင်ကကြတော့ဖုန်းလမ်းညလဲဆွဲပေါ့နော်ရှိနေFree Fire Infinix Free Fire Infinix Okay quality လေးမဆိုးဘူးပေါ့နော် Okay ပြန်ထည့်ထားလိုက်မယ်နောက်ဆုံးကြံမှာတော့သူ့ရဲ့ဖုန်းဖြစ်ပါတယ်ဖုန်းကတော့ကျွန်တော်စမ်းသုံးဖို့အတွက် unbox လုပ်ထားပြီပေါ့နော်ဒါပေမဲ့အထဲမှာဘာတွေပါလဲတော့ကျွန်တော်ပြလို့ရတယ် 256GB storage ပါမယ် 16GB RAM လို့ရေးထားတယ်ဒါပေမဲ့တကယ်တမ်းက 8+8GB เนาะတကယ် 16GB မဟုတ်ဘူး 8GB ကျန်တဲ့ 8GB က virtual RAM okay ကျန်တဲ့ specification တွေပါမယ်အဲ့ specification တွေကိုတော့ကျွန်တော်ဖုန်းကိုပြတဲ့အချိန်မှာတစ်ခါတည်းပြပေးမယ်ပေါ့နော်ဆိုတော့ဒီမှာဖုန်းလို့သတ်မှတ်လိုက်နော်ဖုန်းကတော့ကျွန်တော်ပေါက်ပြီးသား Okay SIM eject 2ပါမယ်ကာဗာပါဟိုဥစားကာဗာလေးကမဆိုးဘူး rubber ကာဗာပဲဆိုပေမဲ့เนาะဒီလို flexible ဖြစ်တဲ့ကာဗာပဲဆိုပေမဲ့သူ့ရဲ့ design လေးနဲ့သူ့ရဲ့ material လေးနဲ့မဆိုးဘူးအနောက်မှာလည်းဒီမှာ grip ဖြစ်မဲ့ material လေးပါတယ် Okay ဆိုတော့ဒီကောင်ကတော့ charger ဒီကောင်က33 watt ရမယ် type C အသွင်းကြိုးပါ Okay ဆိုတော့ဖုန်းဘက်ကိုတစ်ချက်ကြည့်ကြမယ်ပေါ့နော်ဖုန်းကတော့ဒီမှာဒီဇိုင်းကရင်းနှီးနှီးဖြစ်လိမ့်မယ်လို့တော့ထင်တယ်ဘာမှထူးထူးဆန်းဆန်းပြဒီဇိုင်းမဟုတ်ဘူး Free Fire နဲ့ collab လုပ်ထားကြောင်းကိုသူ့ရဲ့ဒီ wallpaper တွေ icon တွေအဲ့ဒါတွေအကုန်လုံးမှာမြင်ရမယ်သူ့ရဲ့ theme အကုန်လုံးကအဲ့လို gamer ဆန်းဆန်း gamery ဆန်းဆန်း theme ပေါ့နော်အဲ့လိုမျိုးလေးလုပ်ပေးထားတယ်ဒါပေမဲ့အဲ့လိုမျိုး theme ကသာgamery ဆန်ဆန်ဖြစ်နေတာပေါ့နော်ဖုန်းကအပြင်ကနေကြည်တိုင်းကြည့်လိုက်လို့ရှိရင်တော့ရိုးရိုးတာမန်ငိမ့်ငိမ့်လေးပဲသူ့ရဲ့ weight က 200g ဝန်းကျင်ရှိတယ်ဆိုတော့မပေါ့လုံးမလေးလုံးပဲပေါ့နော်အထူကကြတော့ဒီကောင်က 8.3mm အထူဆိုတော့ Infinix Note 30တို့ဘာလို့တော့ငါထက်နည်းနည်းလေးပို့ပြီးတော့ပါသွားတယ်နည်းနည်းလေးပို့ပြီးတော့ပေါ့သွားတယ်ပေါ့နော် generally ပြောရမယ်ဆိုလို့ရှိရင်တော့လက်ထဲမှာကန်ရတာနည်းနည်းလေးပို့ပြီးတော့ကောင်းသွားတယ်နည်းနည်းလေးပို့ပြီး refine ဖြစ်သွားတယ်မြင်နေကြbuild quality ပဲ build quality ကတော့အနောက်မှာ plastic bag plastic frame ပဲနောက်မှာဒီလိုမျိုးကင်မရာ3လုံးပုံစံမျိုးလေးလုပ်ပေးထားတယ်ပေါ့နော် module ကတော့နည်းနည်းကြီးတယ်လို့ပြောရမယ်တိတ်တယ်ပေါ့နော်သုံးထားတာက 108 megapixel f1.8 ရယ်2 megapixel macro ရယ်ပြီးတော့ 0.08 megapixel auxiliary lens ရယ်ဆို quality လေးတွေကိုကျွန်တော်တို့ဆက်ဒီမှာကြည့်လိုက်ပေါ့နော်ထုံးစံတိုင်းပဲ Infinix ကနေထွက်လာတဲ့ပုံစံအတိုင်းပဲ over saturated over sharpened look လေးတွေပေးမယ်
တိတ်ပြီးတော့တဘာဝမဆန်ဘူးပုံမှန်ထက်နည်းနည်းဘဝပို့ပြီးတော့စိုးပြေနေမယ်ဗျာသိလားမျက်ခင်းတွေကပိုစိမ့်နေမယ်ကောင်းကင်ကြီးကပိုပြနေမယ်အသားရောင်လေးကပိုလှနေမယ်ပေါ့နော်ထားပါတော့အသေးစိတ်ကိုတော့ကျွန်တော် review မှာဆက်ပြောပြမယ်ပေါ့နော်ရှေ့ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က 6.78 inches 120Hz LCD အဲ့ဒါဥမာ500 nits peak brightness ရမယ် not share ပိုင်းနဲ့မဟုတ်ဘဲနဲ့ဒီမှာ punch hole လေးနဲ့လုပ်ပေးထားမယ်အောက်ဖက်ကချင်းကတော့ပုံမှန်ထက်နည်းနည်းလေးထူနေသေးတယ်ပေါ့နော်ဒါပေမဲ့လည်း9သိန်းဝန်းကျင်ဆိုတဲ့ဈေးမှာတော့ဒီတက်အများကြီးပို့ပြီးတော့မျှော်လင့်လို့မရနိုင်ဘူးပေါ့နော် Infinix ရဲ့တခြားဒီဈေးဝန်းကျင်ကဥပမာဒီ Infinix Note 30တို့ဘာတို့အဲ့ကောင်တွေလည်းမြင်ဘူးလိမ့်မယ်အဲ့ကောင်တွေမြင်ဘူးမယ်ဆိုလို့ရှိရင်အဲ့ကောင်နဲ့ vibe ကတစ်မျိုးတည်းပဲအဲ့ပုံစံအတိုင်းပဲနည်းနည်းလေးတော့display တွေဘာတွေမှာ contrast တွေဘာတွေမှာပိုကောင်းသွားတယ်ပို့ပြီးတော့ပေါ်လွင်လာတယ်ပို့ပြီးတော့မတိမတာလေးနည်းနည်းလေးပိုကောင်းလာတယ်ဗျာဘေးချင်းရှင်ပြီးတော့ကင်ကြည့်တာမဟုတ်ဘူးဆိုလို့ရှိရင်တော့အတိတာမှမဟုတ်ဘူးတော်တော်ပြောတာတော့မဟုတ်ဘူးဒါကျွန်တော်စိတ်ထဲကထင်တာလေးတော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဟိုမှာ panel တွေဘာတွေတူပြီးတော့ software tuning ဘာညာကွာတာကြောင့်လည်းတော့ဖြစ်ကောင်းဖြစ်နိုင်တယ်ပြီးတော့သူ့မှာ stereo speaker ပါမယ်အောက်ဖက်မှာတစ်ခုအပေါ်ဘက်မှာတစ်ခုပေါ့နော်ဒါပေမဲ့အရင်ကလိုမျိုး Zoom by JBL ဘာညာတော့ branding မလုပ်ထားတော့ဘူးအတန်ကတော့လုံလုံလောက်ကျဲတယ်ဒါပေမဲ့အရန်ကြီးကတော့ clear မဖြစ်ဘူးအတန်ကျဲလာပြီဆိုလို့ရှိရင် distort လေးတွေ crackle လေးတွေစပြီးတော့ပေါ်လာမယ်ပေါ့နော် okay ဆိုတော့ performance အကြောင်းကိုဆက်ပြောမယ် performance မှာကတော့ဈေး9သိန်းဝန်းကျင် gaming phone ဆိုမှတော့ဗါလဲလေဗါနဲ့လာမှလဲ G99 နဲ့ဖြစ်ပါတယ်ဟုတ်ပါတယ်ဆိုတော့ G99 ဆိုတာခင်ဗျားတို့တော်တော်လေးရင်းနှီးပြီးသားဖြစ်နေလောက်ပြီနော်ဒီဈေးဝန်းကျင်မှာ game ဆော့ဖို့အတွက်အကောင်းဆုံး SoC တွေကတခုပဲ game တိုင်းကိုအမြင့်ဆုံး setting အကျန်းဆုံး frame rate နဲ့ဆော့လို့ရတယ်အဲ့လိုပြောရင်ခင်ဗျားတို့ယုံပါလားမယုံနဲ့ဘာလို့ဆိုမဟုတ်ဘူးအဲ့လိုမျိုးအမြင့်ဆုံး setting အကောင်းဆုံး FPS နဲ့ဆော့ကျင်တယ်ဆိုလို့ရှိရင်ကတော့မြန်မာငွေ9သိန်းနဲ့မဖြစ်နိုင်ဘူးမြန်မာငွေ9သိန်းဆိုတာဒေါ်လာ200လောက်မပြည့်ဘူးရဲ့ဆိုတော့ဒီဈေးဝန်းကျင်မှာကတော့ဒီလောက်ပဲရမယ်ဓာတ်ပြားဟောင်းကြီးကိုကျွန်တော်ပြန်ဖွင့်ရမယ်ဆိုရင်တော့ဖြင့် gaming phone ဆိုတာเนาะ game ကိုအကောင်းဆုံးဆော့လို့ရမယ်အချမ်းဆုံး SoC တွေသုံးထားတဲ့ဖုန်းလို့ပြောချင်တာမျိုးမဟုတ်ဘဲနဲ့ဒီဈေးမှာ game ဆော့ဖို့အတွက်ကိုရည်ရွယ်ပြီးတော့ထုတ်ထားတဲ့ဖုန်းလို့ပြောရင်ပိုမှန်မယ် gaming oriented ပိုဖြစ်တယ်ပေါ့အဲ့လိုပြောရင်ပိုမှန်မယ် Mobile Legends နဲ့ဒီ Free Fire နဲ့ကို 90Hz မှာဆော့လို့ရမယ်ဗျာဒီဈေးမှာကတော့ဒီ price to performance ကတော့အကောင်းဆုံးလေးမှာပါတယ်ဆိုတော့ညင်းလို့မရနိုင်ဘူးပြီးတော့ 256GB storage ဖြစ်မယ်RAM က 16GB လို့ claim ထားတာမျိုးတွေ့ကောင်းတွေ့ဘူးလိမ့်မယ်ပေါ့နော်တကယ်တမ်းပါလာကတော့ကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲ 8GB RAM ကျန်တဲ့ 8GB ဆိုတာ virtual RAM အဲ့ဒါကို RAM 16လို့ပြောပြီးတော့ရောင်းတာကြီးကတော့တိတ်ပြီးတော့ထားမထားဘူးတိတ်ပြီးတော့မမိုက်ဘူးလို့မြင်တယ်ပေါ့နော်အဲ့ဒါဒီဖုန်းမှာမှမဟုတ်ဘူးဒီ virtual RAM ဆိုတဲ့ကိစ္စကျန်တဲ့ဖုန်းတွေမှာလည်းအကုန်လုံးလုပ်လို့ရတယ်ဒါ software နဲ့ပဲသက်ဆိုင်တယ် OS နဲ့ပဲသက်ဆိုင်တယ်ပေါ့နော်ဆိုတော့ battery မှာကထုံးစံအတိုင်းပဲ 9000 mAh နဲ့ 33W fast charging ပါမယ်ဒါလည်းပုံမှန်တိုင်းပဲဘလောက်ကြာခံမလဲဘာညာဆိုတော့ကျွန်တော် full review မှာအတိအကျပြောပေးမယ်အခုကတော့သေချာမဆန်းရသေးဘူးဆိုတော့ဒီကောင်းရဲ့ဈေးအတိအကျမသိရသေးဘူးpre-order date ကတော့သိရပြီ pre-order information ကတော့သိရပြီပေါ့နော်မှာမယ်ဆိုလို့ရှိရင်ဒီကောင်က 1000 mAh power bank လက်ဆောင်ပေးမယ် February 24ရက်နေ့ပြီးတော့ March 1ရက်နေ့အထိ pre-order စပြီးတော့တင်လို့ရပြီဆိုတော့ဒီ Infinix Hot 40 Pro ရဲ့ full review မှာဘာတွေထည့်ဆန်းပေးရမလဲဘာတွေအဓိကသိချင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့ရအောင်